နှစ်ပြည့်ပါခင်ဗျာဒီနေ့ကလေဒီနေ့ကတော့ဦးမင်းနဲ့ကျွန်တော်နဲ့လက်မှတ်ထိုးတာပေါ့နော်လက်မှတ်ထိုးတဲ့ဟိုကိုနှစ်ပြည့်သတိရစရာအမှတ်ရစရာတွေကတော့အများကြီးပါပဲဒါပေမဲ့လည်းကိုနှစ်လို့သာပြောပြမယ်လေအချိန်တွေကအသက်တွေကြီးလာလေလေအချိန်ကုန်တာတွေကမြန်လာလေလေဆိုတော့လေမနေ့တနေ့ရလို့ပဲပေါ့နော်အခုကိုယ့်ရဲ့သားသမီးတွေကြီးလိုက်လို့ရှိရင်တော့မတော်တော်ကိုအရွယ်ရောက်နေကြပြီဆိုတဲ့အခါကျတော့လေအာပျော်စရာတွေအမှတ်တရတွေသတိရစရာတွေအများကြီးပါပဲဟုတ်အဓိကတော့မိသားစုတွေညသာတော့စားကြဖို့ပါပဲညသာအပြင်မှာထွက်စားကြမယ်ပေါ့နော်အထိတ်မကလေးနေနဲ့မိသားစုဆိုတာတော့အဖိုးတွေရောအဖွားတွေရောအဲအလိုမျိုးပေါ့လေပြောချင်တဲ့စကားကတော့တခွန်းပါပဲကျေးဇူးအများကြီးတင်ပါတယ်လို့ဘာလို့လဲဆိုတော့ဟို तू ကဟိုကျွန်တော်အတွက်ကမှအဲလိုပေါ့နော်ဟိုစိတ်အနှောက်အယှက်ဖြစ်စရာကျွန်တော်ဟိုစိတ်ဒုက္ခရောက်စရာအဲလိုမျိုးဘာတစ်ခုမှမရှိဘဲနဲ့ကျွန်တော်အတွက်ကိုဟိုစိတ်စိတ်ချမ်းသာအောင်ထားတယ်အဲသူ့ကြောင့်ကျွန်တော်စိတ်မညစ်ရဘူးသူ့ကြောင့်ကျွန်တော်ပျော်ရတယ်အမြဲတမ်းဟိုစိတ်ချမ်းသာသာနေရတယ်ဆိုတဲ့အခါကျတော့ဒါတစ်ခုတည်းနဲ့တင်မဲ့ဟိုတန်ဖိုးဖြတ်လို့မရဘူးအဲ့တော့ဒီကိုနှစ်တာကာလနဲ့နောက်တည်တဲ့အထိပေါ့နော်ကျွန်တော်တို့အတူတူရှိနေမဲ့အချိန်တိုင်းအတွက်ကြိုပြီးတော့ကျေးဇူးတင်ပါတယ်လို့အရန်ကိုဝမ်းသာတယ်အရန်လည်းပျော်တာပေါ့နော်ဘာလို့လဲဆိုတော့ဒီကားလေးကိုမှပြည့်သက်တည်ဟိုအများကြီးပေါ့နော်လာရောက်ပြီးတော့ကြီးစုကြတယ်အားပေးကြတယ်ဆိုတော့လေအရန်ကိုပျော်ပါတယ်ဟုတ်ကျွန်တော်ကလေအဲ့လိုပေါ့ကျွန်တော်မှလေအရန်ကြိုက်တဲ့ဟိုတခြားအသုံးဆောင်ပစ္စည်းဆိုတာမျိုးတိတ်မရှိဘူးကျွန်တော်ကဟိုများသောအားဖြင့်ဟိုနေလေဆိုလို့ရှိရင်လေအဲ့လိုဘောင်းမီတိုနဲ့တီရှပ်နဲ့အဲ့လိုမျိုးပဲကျွန်တော်လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါပဲနေတာလေဒါပေမဲ့ကျွန်တော်ကလို့လက်ဆောင်တွေပါတယ်ရပြီဆိုလို့ရှိရင်တခြားပစ္စည်းတွေရလာတယ်အဲ့လိုအားကစားနဲ့ပတ်သက်တဲ့ပစ္စည်းကိုလက်ဆောင်ရတယ်ဆိုလို့ရှိရင်အရန်ပြောတာအဲ့ဒါကြောင့်မလို့ကျွန်တော်မွေးနေ့တို့ဘာလို့ဆိုလို့ရှိရင်ဥဝဲရအောင်မှာပဲကျွန်တော်လက်ဆောင်ပေးလို့ရှိရင်တခြားဘာမှဝယ်မပေးဘူးအဲ့လိုအားကစားနဲ့ပတ်သက်တဲ့ပစ္စည်းလေးတွေပဲသူ့ဝယ်ပေးတယ်ကျွန်တော်အဲ့ဒါလေးတွေအရန်ကြိုက်တယ်လေဆိုတော့အခုဖန်တွေကလည်းကျွန်တော်တို့ကခေါင်းတိရိုက်တဲ့ဘောလုံးတစ်ပါရဲ့အဲဂေါ့ဖ်ပစ္စည်းတွေပေါ့နော်အင်ကြီးတို့ဖနက်တို့ထည့်တဲ့ဆွဲတဲ့အိတ်တစ်လုံးရဲ့နောက်ပြီးတော့အုတ်ထုတ်လေးတစ်လုံးရဲ့ဆိုတော့အရန်ပြောတယ်ဟာကာမဖလာမဟုတ်ဘူးအဲ့ဒါကျွန်တော်ဟိုဟာငရဲစုချိုးနဲ့လားဆိုတာကျွန်တော်အရန်ကျွန်တော်ရဲ့အိမ်မက်ပေါ့နော်အဲ့ဒါလေးကိုရိုက်တဲ့အတွက်ကြောင့်မလို့မိုးစိမှုတွေကျွန်တော်ထားထားတာပေါ့နော်အဲ့ဒါကြောင့်မလို့ပါဟာအခုကတော့ပြီးသွားတော့ရိုက်လိုက်ပါပြီကျွန်တော်တို့အရင်တော့ကရိုက်ခဲ့တဲ့ကားတွေရဲ့ပုံစံတွေ character တွေနဲ့တော့ဟိုလုံးဝမတူပါဘူး क्वे ပြချနာပါတယ်ပြီးတော့ကားရဲ့ကြီးရွယ်ချက်လေးကလည်းအရန်ကိုကောင်းပါတယ်ကျွန်တော်တို့အားလုံးလည်းတက်ညီလက်ညီစ조사ထားပါတယ်ဒီနေ့မှလည်းပြည့်သက်တွေကအများကြီးပဲပေါ့နော်တကယ်နဲ့ဒီလိုမျိုးလာရောက်ပြီးတော့ကြီးစုအားပေးတာကိုမြင်ရတဲ့အခါကျတော့အရန်ကိုဝမ်းလဲဝမ်းသာတယ်ပျော်လဲပျော်ပါတယ်ဟုတ်ကျွန်တော်ကအမှန်တမ်းပြောလို့ရှင်တော့ academy နဲ့ပတ်သက်တဲ့ကိစ္စတွေကိုသိပြီးတော့မစင်စားဘူးခင်ဗျကျွန်တော်တို့အတွက်ကကျွန်တော်တို့လို့ဟိုပါပေါ့နော်တရုတ်ဆောင်တယောက်အတွက်ကအကယ်ဒမီဆိုတာတစ်ခုပေးသက်ရဲ့ချစ်ခင်မှုပေးသက်ရဲ့အားပေးမှုပေးသက်ရဲ့အသိအမှတ်ပြုမှုကကျွန်တော်တို့တက်ကပို့ပြီးတော့မှတန်ဖိုးဖြတ်လို့မရဘူးဆိုတော့ကျွန်တော်ကဒါကိုပဲပို့လို့ချင်ပါတယ်အကယ်ဒမီကိုနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့စီနီယာတွေဂျူနီယာညီမလေးတွေကခံမှန်းပေးကြတဲ့အတွက်ကိုကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အတွက်ကတော့ပေးသက်စိတ်ချနှမ်းမှုရဖို့နဲ့ပေးသက်အသိအမှတ်ပြုဖို့ကပထမပါအချင်းနဲ့ပါတယ်ခင်ဗျအားရပါတယ်ကျွန်တော်အကောင်းဆုံးဖြစ်အောင်တော့စူးစမ်းထားပါတယ်